အခုကဖိုတိုရှော့တင်နေရှိမယ်ပွဲတက်ဒါလေးတွေတချို့ဖိတ်ထားရရှိရအခုအရင်တော့ကကြတော့အမှုပြန်လို့ခဏနားထားတယ်ဆိုတဲ့ခါကျပွဲတက်တွေဖိတ်ပေးမယ်မသွားဖြစ်တာတွေပေါ့နော်လေ့ဟင်တာတွေရှိရအခုတော့ပြန်ပြီးတော့စိတ်စိတ်ကလေးပွဲတွေတက်ဖြစ်မယ်အာပြီးတော့အခုဟို single song ထွက်မယ် Facebook မှာအဲ့ဒါအတွက်ဟိုဓာတ်ပုံရိုက်ကူးမှုတွေလည်းအဲ့ဒါကြီးလုပ်ရမယ်ပေါ့ဒီရက်ပိုင်းတော့နည်းနည်းတော့အလုပ်ရှုပ်နေတယ်ဟုတ် single song ထွက်မယ်ဆိုတော့လေအာ single song လေးအရင်ပရိသတ်ကိုပြချင်တာပေါ့နော်ဟိုပရိသတ်ရဲ့ဟိုပရိသတ်ကဟိုတချင်းနေနားထောင်ခြင်းနဲ့ဒါပေမဲ့မထွက်ဖြစ်ဘူးမထွက်ဖြစ်ဘူးအဲ့လိုကြံကြံကြာနေတယ် single album ကလည်းပြင်ဆင်ပြီးတော်တော် PC နေပြီဒါပေမဲ့အခုလောလောဆယ်မိတ်ဆက်အနေနဲ့ single song လေးအရင်ထွက်ပါမယ်ရှင်ဟုတ်ဟိုမြန်မာဝစ်ဆောင်ကတော့ဘောနော်ဟိုမြန်မာမျိုးသမီးတယောက်အနေနဲ့ကတော့မြန်မာဝစ်ဆောင်လေးကိုကြိုက်တယ်နှစ်သက်တယ်ဟိုငငယ်လေးလုံးဝကလေးကဟိုခေါဝင်လေးရဲ့အဝတ်များတယ်မြန်မာဝစ်ဆောင်အဝတ်များတယ်ဘောနော်ပြီးတော့ပန်းလေးတွေပန်းဖြစ်တာမြန်မာဝစ်ဆောင်နဲ့ပန်းလေးပန်းဖြစ်တာကြောင့်ညီမပန်းအရင်ကြိုက်တယ်ပန်းဆိုရင်ဘယ်ပန်းမဆိုကြိုက်တယ်ဟိုငငယ်တော့ဆိုလို့ရှိရင်ចောင်းသွားလို့ရှိရင်ចောင်းကအပြန်ပေါ့အပြန်ပဲဖြစ်ဖြစ်အသွားဖြစ်ဖြစ်သူများအိမ်ကချင်းစည်းနာပန်းနေဆိုတော့တော်တော်ခူးတာတော်တော်ခူးရတခုခုဖြစ်ပန်းလိုက်ရမှဂျင်းနဲ့တဲလို့မျိုးအဲ့လမ်းတိုင်းနဲ့ငွေပန်းပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အဲ့လိုမျိုးပန်လိုက်တာပဲအဲ့လိုမျိုးပေါ့သူများ channel ကနေတော့ခိုးတာပါလေဈေးရဲကနေပြီးအမေဝယ်ထားတဲ့ပန်းနေဆိုလို့ရှိရင်လည်းကောက်ကပ်ပြီးပန်လိုက်တာပဲဟုတ်အဲ့ဒါအကြောင်းလို့ Facebook ပေါ်မှာဟိုဓာတ်ပုံပေါ့နော်အဲ့လိုမျိုးရိုက်ဖို့အတွက်တီးတီးတန်းတန်းအဲ့လိုမျိုးပန်းဝယ်ပြီးအဲ့လိုမျိုးလောက်တာတော့မဟုတ်ဘူးပန်းနေပန်းဖြစ်တာတော့မဟုတ်ဘူးပန်းကိုကြိုက်လွန်းလို့သူကအဲ့ဒါအမှတ်တစ်ခုအနေနဲ့ပါနေတာပေါ့နော်ဟုတ်အခုလိုမျိုးပေါ့ဟို comment တွေပေးတဲ့ခါကြလို့ရှင်ပိတ်သက်ကချစ်ချစ်ခင်ခင်နဲ့အဲ့လိုမျိုးပေါ့နော်ဟိုချစ်စပွဲစကားလေးကြားတဲ့ခါကြတော့ဟိုနှစ်သက်တာပေါ့နော်ဘယ်သူပဲဖြစ်လူတိုင်းလူလောကကိုယ့်ကိုအကောင်းပြောရင်တော့ကြိုက်ကြတာပေါ့နော်ဒါပေမဲ့ဟိုဝေဖန်ထောက်ပြပေးရည်ဆိုလို့ရှင်လည်းလက်ခံပါတယ်ဒါပေမဲ့ကိုယ့်ကိုပေါ့နော်ဟိုအများစုပေါ့ပိတ်သက်အများစုကကိုယ့်ကိုချစ်ချစ်ခင်ခင်နဲ့အဲ့လိုမျိုး comment တွေမှာဖြစ်ဖြစ်အပြင်မှာဖြစ်ဖြစ်ချစ်ခင်နှစ်သက်ပေးတဲ့အတွက်အများကြီးလေကျေးဇူးတင်ပါတယ်လို့အဲ့ဒီအတွက်ကိုအများကြီးကိုတကယ်ကိုကျေးဇူးတင်တာပါဟုတ်အခုအချိန်မှာပေါ့နော်ဟို comment မှာဟိုမကောင်းတဲ့ negative comment တွေထက်ဟိုကောင်းတာလေးပဲပြိဿကပေါ့နော်ဟိုချစ်ပေးကြတဲ့အတွက်ရေးပေးကြတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်လို့ဟုတ်အော်ဟုတ်ကဲ့ဟိုကတူတူဆိုတဲ့နာမည်လေးကအဖွားပေးထားရပါဟုတ်ငငယ်လေးကလေးကဟိုအဖွားကပေးထားတာအဖွားပူတူဆိုပြီးဟိုကအေးငငယ်တော့အရက်ပူပူလေးလုံးလုံးလေးအဲ့လိုမျိုးဆိုပူပူတူတူလေးဆိုပြီးအဲ့လိုခေါ်ရင်းနဲ့ပူတူဆိုတဲ့နာမည်လေးပေးရှင်းသွားတာအဖွားဟုတ်ဟုတ်ပါပုဒုနာမည်လေးရောအရန်နှစ်သက်တယ်အရန်ကြိုက်တယ်ဟုတ်အဖွားအခုချိန်မှာဆုံးသွားပြီပေါ့နော်ဟုတ်အဖွားပေးခဲ့တဲ့နာမည်လေးကိုအမှတ်တရအနေနဲ့အမြဲတမ်းလေးတောင်းဖြစ်တယ်ပြီးသွားလို့ရှင်ဟိုငငယ်ကလေးအိမ်မှာပဲခေါ်ခေါ်လို့ကျောင်းကတငယ်ချင်းလေးဆိုလို့ရှင်လည်းအဲ့လိုပုဒုလို့ပဲခေါ်ကြတယ်အဲ့တော့ဒီပုဒုနာမည်လေးကိုကြိုက်တယ်ပြီးတော့ပရိသတ်တရလည်းဟိုပုဒုဆိုပြီးတော့ပေါ့နော်အဲ့လိုမျိုးလေးကိုကိုယ်မှမှန်ထင်ထင်ရှိရဲ့အတွက်လည်းဟိုကိုပျော်ရတယ်ဟုတ်ဟုတ်ဟုတ်တချို့ကတော့ပြောတယ်အချို့ပြိသက်တွေကကြတာဟိုပိန်ရင်ကောင်းမယ်ဟိုပိန်သွားလို့ရှိရင်တော့ဟိုတခြားပေါ့နော်အမှုပညာရှင်တွေလိုမျိုးပဲပိန်ပိန်တော်တော်လေးရလေးမြင်ချင်တာပေါ့နော်သူတို့လည်းအဲပိန်သွားရင်ကောင်းမယ်ဆိုပြီးအကြံပြုတာလေးရှိတယ်တချို့ကျတော့လေကိုကတစ်ခါကျလို့ရှိရင်တင်လိုက်တယ်ပုံလိုက်ချိန်မှာမျက်နှာလေးနည်းနည်းကျနေရပါဘူးဆိုဟာလုံးလုံးလေးမှချစ်တာဝဝလေးမှချစ်တာရန်နာရှူအောင်ဆိုရှင်ဝဝတတုပ်လေးမှချစ်တာနော်ဝိမချနဲ့နော်လို့ပြောရခါကျလည်းနည်းနည်းတော့အားတက်တာပေါ့ကိုကဝိမမကြတည်းရတယ်ဆိုတော့လေအဲ့လိုပြောပြိသက်တွေကိုလည်းချစ်ပါတယ်လို့ကိုဘလဝါဝဟိုကိုအားပေးနေတော့လေဟိုတခိုက်ကြလို့ရှိရင်ပျော်လဲပျော်ရတယ်အဲတခိုက်ကြရင်လည်းဟိုဟိုစိတ်မာတော့ဗောနော်နည်းနည်းတော့စင်မကောင်းဖြစ်မိရောဘာဖြစ်ဖြစ်ကိုဒီလိုမျိုးခန္ဓာကိုယ်ဝါနေရတာဟိုမှသူတို့ကတင်းကြီးခံပြီးတော့ချစ်ပေးနေကြတယ်ဗောနော်အဲသူတို့ပေါ်လဲတာဝန်မကြီးအောင်များရောက်နေလာဗောအဲ့တော့အခုဝိတ်ချနေတယ်ဝိတ်ချပြီးတော့ပိန်ပိန်တော်တော်လှည့်ရလေးဖြစ်အောင်ဗောနော်ကြိုးစားနေပါတယ်လို့ဟုတ်အာဟုတ်အစားတောက်ကိုကြာတော့ဟို Facebook ပေါ်မှာပုံတင်နေတာအစားတောက်ကိုကြိုက်လွန်လို့တင်ဖြစ်တာပေါ့အပြင်သွားတယ်ဘာညာဆိုလို့ရှင်အဲ့ဟိုအလုတ်လုတ်တဲ့ဟာတွေတင်ရတာတဲ့အဲ့လိုအစားတောက်ဒီတင်ရတာပို့ပြီးသဘောကျတယ်အဲ့လိုတစ်ခါကို TikTok ပြိုက်တာဟောဆိုလို့ရှင်လည်းအလှပရဲ့ထက်တော့အစားတောက်တွေစားပြီးတော့အဲ့လိုရိုက်ရတာသဘောကျအစားတောက်ကိုအရန်ခုံဝင်ပါတယ်အဲ့ကြောင့်ဘွားပေါ့နော်ဟိုအစားတောက်အရန်ကြိုက်တယ်ဘာပဲစားစားအဲ့လိုပရိသတ်ကိုလည်းဝေမျှပေးခြင်းနဲ့ဟုတ်အဲ့လိုမျိုးလည်းရှိရပါဟုတ်ကြိုက်နေတဲ့အစားအစာတွေကတော့အဲ့လိုချင်းချင်းဆက်ဆက်တွေဆိုလို့ရှိချင်းကြိုက်တယ်။ဒါပေမဲ့အခုနောက်ပိုင်းကျတော့လေဟိုအီအစိတ်တွေလည်းကြိုက်တတ်လာတယ်။ဟိုကဆို cheese တွေစားရတယ်ကြိုက်လာတယ်။အပြုရှင်အခုအကင်ပေါ့နော်အကင်တွေလည်းစားရတာကြိုက်တယ်။အပြီးအစားတောက်ကအများကြီးအဓိကကတော့ညီမကဟိုရေခဲမုတ်ကြိုက်တယ်။
ပြီးလို့ရှိရင်ဟိုရခိုင်စာကြိုက်တယ်ရခိုင်စာဆိုထမင်းနေနဲ့စလုံးသုံးစလုံးစာအဲ့ဒါလေးပေါ့နော်အဲ့လိုမျိုးစားဖြစ်တယ်အပြီးရင်အဓိကတော့ရေခဲမုတ်အဲ့လိုမျိုးရေခဲမုတ်တော့အရန်စားတယ်ဟုတ်ပူအလုပ်တွေပြန်လုပ်မယ်ဓာတ်ပုံတွေပြန်ရရမယ်ပွိုက်တယ်အဲ့လိုမျိုးဟိုပြန်လုပ်တဲ့အခါကျတော့ခန္ဓာကိုယ်ကထိမ့်သိမ့်ဖို့လိုသွားပြီဘာဖြစ်လို့လဲဆိုတော့ကိုယ်ကမင်းသမီးတယောက်လုံးနေရဲ့အဲ့လိုမျိုးပေါ့ဆိုတော့ကိုယ်ကခန္ဓာကိုယ်ပိုင်းနဲ့ထိမ့်သိမ့်ဖို့လိုရယ်ပေါ့နော်အဲ့ဒီအတွက်အခုဂျင်းဆော့နေတယ်အဲဂျင်းကအရင်တော့လည်းဆော့ဖြစ်တယ်ဆော့ဖြစ်ပြီးကိုကအရင်မောတော့တလားလောက်ဆော့လိုက်ပြတ်သွားလိုက်တလားလောက်ဆော့လိုက်ပြတ်သွားအဲ့လိုမျိုးကြီးဖြစ်တာပေါ့နော်အခုကျတော့ဂျင်းကိုပုံမှန်ဆော့ဖြစ်တယ်အခုဆိုလို့ရှိရင်လုံးဝမပြတ်ဘဲနဲ့ဟိုနှစ်လားကျော်ကျော်လောက်ရှိပြီရှင့်ဆော့နေတာဆိုတော့အခုအစားတောက်ပိုင်းကိုလည်းအခုထိန်းလိုက်တယ်အစားတောက်ပိုင်းကိုဆိုလို့ရှိရင်ဟိုထမင်းပေါ့နော်ထမင်းကိုဖြတ်ထားတယ်ဟုတ်ထမင်းကိုဖြတ်ထားတယ်ဒါပေမဲ့ဟိုဇက်သားပြုတ်တို့အသီးပြုတ်အသီးရွက်ပြုတ်ပေါ့ပြီးလို့ရှိရင်အသီးအနှံနေဆိုလို့ရှိလဲစားပေးတယ်လုံးဝအစာဖြတ်တာမဟုတ်ဘူးအစာဖြတ်တာမဟုတ်ဘဲနဲ့ထမင်းပဲဖြတ်လိုက်တာထမင်းဖြတ်တာတော်တော်တိတာတယ်ပြီးသွားပြီဆိုလို့ရှိရင်စံလုံးကြီးကိုတော့အစာထုတ်စားပေးတစ်ပတ်တည့်ရက်လောက်တော့စားပေးတယ်ပြီးတော့ဂျင်ကိုနေတိုင်းသွားဖြစ်တယ်တနင်္ဂနွေနေ့တည့်ရက်တော့ပုံမှန်နားတယ်ပေါ့ဆိုဂျင်ပိတ်တယ်ပေါ့နော်ဟုတ်ချင်းကိုလဲဟိုအနုပညာဆိုလို့ရှိရင်လေဟိုဘယ်ကမဆိုဝါသနာပါနေရအဆိုပဲဖြစ်ဖြစ်အကပဲဖြစ်ဖြစ်သရုပ်ဆောင်ပဲဖြစ်ဖြစ်ဆိုတော့အနုပညာလုံနေရရင်ပျော်နေရဟိုငငယ်လေးရဆိုလို့ရှိရင်လေလို့မှန်ရှိမှသရုပ်ဆောင်နေဟိုမှန်ရှိမှသရုပ်ဆောင်နေဟိုဒီရမလားဟိုရုပ်ရှင်တွေပြန်ကြည့်ရရုပ်ရှင်တွေပြန်ကြည့်ပါလို့ရှိရင်အဲ့ရဒါရလို့တဲ့စောင်းနေရင်မှတ်ရင်မှတ်ပြောလို့ရှိရင်အဲ့လိုကိုကြိုက်တဲ့ဟာရဆိုလို့ရှိရင်အဲ့မှာဆိုဗီဒီယိုခွေခက်လေအဲ့ဆိုအဲ့ခွေရမှာထိတ်ပါလို့ရှိရင်ခဏခဏပြန်ပြန်ရေးပြောလို့ရှိရင်အဲ့ဒါလေးလိုက်ပြောကြည့်အဲတကယ်လို့ဟိုဟာဝတ္ထုတွေရှိတယ်ဆိုလို့ရှိရင်ဝတ္ထုစာအုပ်ဆိုင်မှာဝတ္ထုတွေ၅ဖက်ပေါ့အဲဝတ္ထုတွေ၅ဖက်တဲ့အရွယ်လောက်ကောင်းအောင်ဆိုရင်တော့အဲ့ဒါကိုယ်တိုင်းအရွယ်လောက်မှာကိုယ်တိုင်းမှာဝတ္ထုစာဖက်တယ်မှာဝတ္ထုတွေစာဖက်ပြီးတော့တခါရဲ့ဟိုလိုက်ပြောကြည့်ရပေါ့မိမိနေရာကိုပေါ့အဲအဲ့လိုလိုက်ပြောကြည့်တယ်ဆိုတော့ကိုကအရန်ရိုက်ချင်တာရုပ်ရှင်ဆိုလို့ရှိရင်လည်းဟဲ့ငါတင်းဆောင်တယောက်ငါမိမိကြောက်ဖြစ်ရင်တိတ်ကောင်းပါပဲအဲ့လိုမျိုးအများကြီးတွေ့ပြန်ငငယ်လေးတော့ဆိုလည်းမှန်ရှိပါအဲ့လိုမျိုးဟိုအိုက်ဂျင်ပေါင်းစုံနေလောက်တာဆိုတော့ပြီးရင်ဟိုရှစ်တန်းနှစ်မှာတော့တချင်းစာရေးဖြစ်တယ်ရှစ်တန်းနှစ်မှာကိုကမတက်တခေါက်နဲ့အဲ့လိုတချင်းနေစာရေးဖြစ်တယ်အဲ့လိုတချင်းနေအများကြီးနားထောင်လာတယ်ဆိုတဲ့ခါကျတော့တချင်းနဲ့ရင်းနှီးလာတယ်ပေါ့နော်ပို့ပြီးအဲ့ချိန်မှာဟောငါလည်းတချင်းဝါသနာပါတာပဲဆိုပြီးတော့လည်းတည်လာတယ်အဲ့တော့ဟိုရှစ်တန်းနှစ်မှာချင်းနေစာရေးကိုရန်းနှစ်မှာတော့တချင်းကောင်းကောင်းရေးနေပြီဟုတ်အဲ့ပြီးတော့ဟိုဆယ်တန်းပြီးသွားလို့ဟိုပထမနှစ်ပြီးသွားတဲ့အချိန်မှာတော့ဟိုတချင်းခွေအရင်စားလို့ပြတချင်းအရင်စားလို့မယ်ဆိုပြီးတော့အရင်စားလို့ဖြစ်တာရှင်ဟုတ်ဟုတ်ကဲ့ဟိုအင်တာဗျူအောင်ရေပေါ့နော်အမှုပညာတွေကိုကြည့်ရှင်ပေးမယ်ပေါ့နော်ဟိုသတိကြည့်ရှင်ပေးမယ်မကြည့်ရသေးမကြည့်ရဘူးပေါ့နော်မကြည့်ရတဲ့ဟိုပရိသတ်တွေအတွက်အခုတချင်းနေလဲစတိုက်ထွက်လာပါတော့မယ်လို့အဲ့အတွက်ဟိုစောင့်မျှော်ပြီးတော့အားပေးကြပါအောင်လို့ဟိုတခုခုမာရင်ရှိရဆိုလို့ရှင်လေဝေဖန်ထောက်ပြပေးပါလို့ဟုတ်ဟုတ်လက်ခံပါတယ်လို့ဟုတ်ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်